Facebook Messenger မှာတစ်ဖက်ကပို့လိုက်တဲ့စာကိုဘတ်တာပြန်ဖတ်လို့ရနေပါပြီ။ကျွန်တော်တို့ဘယ်လိုဘတ်တာပြန်ဖတ်မယ်ဆိုတာလေးကိုတစ်ချက်လောက်ကြည့်လိုက်ရအောင်။ပထမဆုံးအနေနဲ့ကျွန်တော်တို့ Play Store ထဲကိုတွန်းလိုက်ပါ။ Messenger ကို update လုပ်ပေးရမှာဖြစ်ပါတယ်။ Messenger လို့ကျွန်တော်တို့တစ်ချက်ရရှာလိုက်ပါ။ဖုန်းထဲမှာရှိတဲ့ Messenger ကို update တင်ပေးလိုက်ပါ။ဖက်ကပို့လိုက်တဲ့စာကိုဘာသာပြန်ဖတ်မယ်ဆိုရင်ဘာသာပြန်ဖတ်မယ့်စာပေါ်မှာ let clean နဲ့ဖြည့်လိုက်ပါဖြည့်လိုက်ရင်အောက်နားလေးမှာ translate ဆိုတာလေးပေါ်လာမှာဖြစ်ပါတယ် translate ကိုနှိပ်လိုက်လို့ရှိရင်ဘာသာပြန်ဖတ်ပေးမှာဖြစ်ပါတယ်လုံးလုံးစင်ရတော့ကျွန်တော်တို့ဘာသာပြန်ဖတ်တဲ့အခါမှာအင်္ဂလိပ်ဘာသာတစ်ခုထိနေတာကျွန်တော်တို့ဘာသာပြန်ဖတ်လို့ရတယ်မှာဖြစ်ပါတယ်တချို့ဖုန်းတွေမှာတော့မရနိုင်သေးပါဘူးနောက်ထပ် update အတစ်တွေမှာတော့ဖုန်းအလုံးလေးပါမှာရလာနိုင်ပါတယ်